ရူပဝဆရစိတ်အကြောင်းသိမှတ်ဖွယ်ဖြစ်ပါတယ်။ရူပဝဆရစိတ်ကကုသိုလ်စိတ်၅ပါး၊ဝိပဿနာ၅ပါး၊ကရိယာစိတ်၅ပါးဆိုပြီးတော့15ပါးရှိတယ်။အဲ့ဒီမှာကုသိုလ်စိတ်၅ပါးဆိုတာကဝိတ္တ၊ဝိစာရ၊ပိတိ၊ဒုက္ခ၊ဧကဂရတိဟုသောဇာယင်္ဂ၅ပါးနဲ့တကွာဖြစ်တဲ့ပထမဆုံးကုသိုလ်စိတ်တစ်ပါးဝိတ္တပြုတ်သွားပြီးတော့ဝိสารပိတိဒုက္ခเอกကရတိဟူသောဆိုင်က၄ပါးနဲ့တကွာဖြစ်သောဒုတိယဆံကုသိုလ်စိတ်တစ်ပါးဝိสารထပ်ပြုတ်သွားပြီးတော့ပိတိဒုက္ခเอกကရတိဟူသောဆိုင်က၃ပါးနဲ့တကွာဖြစ်သောတတိယဆံကုသိုလ်စိတ်တစ်ပါးအဲမှာပိတိကိုထပ်ပယ်ပြီးဒုက္ခเอกကရတိဟူသောဆိုင်က၂ပါးနဲ့တကွာဖြစ်သောသရုတ်တဆံကုသိုလ်စိတ်တစ်ပါးဒုက္ခကိုပယ်လိုက်ပြီးတော့ဥပေက္ခဧကကရာတိဟူသောဆိုင်က၂ပါးနဲ့တကွာဖြစ်သောပင်စမဆံကုသိုလ်စိတ်တစ်ပါးဆိုပြီးတော့ရူပဝဆရကုသိုလ်စိတ်၅ပါးရှိတယ်ရူပဝဆရဝိပါစိတ်ကလည်းကုသိုလ်လိုပဲဝိတဝိสารပိတိဒုက္ခဧကကရာတိဟူသောဆိုင်က၅ပါးနဲ့တကွာဖြစ်သောပထမဆံဝိပါစိတ်တစ်ပါးဝိสารပိတိဒုက္ခဧကကရာတိဟူသောဆိုင်က၄ပါးနှင့်တကွာဖြစ်သောဒုတိယဆံဝိပဿနာတစ်ပါးပိတိဒုက္ခဧကကရာတိဟူသောဆိုင်က၃ပါးနှင့်တကွာဖြစ်သောတတိယဆံဝိပဿနာတစ်ပါးဒုက္ခဧကကရာတိဟူသောဆိုင်က၂ပါးနှင့်တကွာဖြစ်သောသရုတ်တဆံဝိပဿနာတစ်ပါးဥပေက္ခဧကကရာတိဟူသောဆိုင်က၂ပါးနှင့်တကွာဖြစ်သောပင်စမဆံဝိပဿနာတစ်ပါးဆိုပြီးတော့ရူပဝဆရဝိပဿိ၅ပါးရှိတယ်ရူပဝဆရကရိယာစိတ်လဲဒီအတိုင်းပဲဝိတ္တဝိสารပိတိဒုက္ခဧကကတာတိဟူသောဇာယင်္ဂ၅ပါးနဲ့တကွာဖြစ်သောပထမဆံကရိယာစိတ်တစ်ပါးဝိสารပိတိဒုက္ခဧကကတာတိဟူသောဇာယင်္ဂ၄ပါးနဲ့တကွာဖြစ်သောဒုတိယဆံကရိယာစိတ်တစ်ပါးပိတိဒုက္ခဧကကတာတိဟူသောဇာယင်္ဂ၃ပါးနဲ့တကွာဖြစ်သောတတိယဆံကရိယာစိတ်တစ်ပါးဒုက္ခဧကကရာတိဟူသောဆိုင်က၂ပါးနှင့်တကွာဖြစ်သောသရုတ်တဆံကရိယာစိတ်တစ်ပါးဥပေက္ခဧကကရာတိဟူသောဆိုင်က၂ပါးနှင့်တကွာဖြစ်သောပင်စမဆံကရိယာစိတ်တစ်ပါးဆိုပြီးတော့ရူပဝဆရကရိယာစိတ်လည်း၅ပါးရှိတယ်အဲ့လိုနဲ့ကုသိုလ်စိတ်က၅ပါးဝိပဿစိတ်က၅ပါးကရိယာစိတ်က၅ပါးဆိုပြီးတော့ရူပဝဆရစိတ်15ပါးဖြစ်သွားတယ်အဲ့ဒီမှာကာမဝေဆရံရူပဝေဆရံအရူပဝေဆရံလောကုတ္တရံဆိုပြီးတော့စိတ်အစဉ်ကိုပြောထားတဲ့နေရာမှာဖြစ်တဲ့ဥဒ္ဒေတာဥဒ္ဒိဋ္ဌနေဒေတာနေဒိဋ္ဌတွေကိုအသီးသီးခွဲခြားပြပါကာမဝေဆရံရူပဝေဆရံအရူပဝေဆရံလောကုတ္တရံဆိုပြီးတော့တရားအစဉ်ကဥဒ္ဒေတာမြည်တယ်မာတိကအစဉ်ပေါ့ဒီတရားအစဉ်နဲ့ပြအပ်တဲ့ကာမဝဆရာရူပဝဆရာအရူပဝဆရာလောကုတ္တရာစိတ်တို့ကတော့ဥဒိဋ္ဌမြည်တယ်တထကတမံကာမဝဆရံသောမနတသဟကတံစသည်ဖြင့်စိတ်ပိုင်းအကုန်လုံးဟာနေဒေတာမြည်တယ်အကျေပေါ့အဲ့ဒီစိတ်ပိုင်းအကုန်လုံးဖြင့်ပြအပ်တဲ့စိတ်အကုန်လုံးကိုတော့နေဒိဋ္ဌလို့ခေါ်တယ်အကျေပြအပ်သောစိတ်များပေါ့လုံးနဲ့ဝိတဝိสารဆိုပြီးတော့ဆိုင်ရင်ကားတွေရှိလာတော့သူတို့အတိပဲကိုတည်ဖို့လိုတဲ့အခါမှာအာရမဏံဝိတကေတိသံပြုတ်တာဓမ္မေအဘိနိရောပေတိတိဝိတကောလို့ဝိကျောဝဆနထပြုပြီးသံပြုတ်တရားတို့ကိုအာယုံတို့ရှေးရှုတင်ပေးတတ်ဉာဏ်စီတသောကြောင့်ဝိတမြည်တယ်လို့အတိပဲသိရတယ်ဝိတကအာယုံတို့ရှေးရှုတင်ပေးခြင်းအာရမဏပိရောပနာလက္ခဏာရှိတယ်စိတ်ကိုအာယုံတို့ရောက်ရွေရောက်ရွေသွားအောင်ပို့ဆောင်တင်ပေးမှုကိုဒါဝိတ္တဉာဏ်စီတယ်လို့ခေါ်တာနောက်တစ်ခါအနုဝိสารေနအာရမဏိစိတ်တံဝိสารတတိဝိสารောလို့ဝိကျောဝဆနထပြုပြီးတော့အာယုံ၌စိတ်သည်ထိုဝိสารာဖြင့်ဆင်ခြင်သုံးသက်တတ်ထိုမှဤမှသွာလာကြဆားတတ်သောကြောင့်ဝိสารမြည်ပါတယ်လို့အတိပဲရတယ်ဒီဝိสารကအာယုံကိုသုံးသပ်ဆင်ခြင်ခြင်းအာရမဏနုမစ္စနာလက္ခဏာရှိတယ်ဝ
ဝိတဝိစာရာတို့ကိုဥပမာလေးနဲ့ပို့ပြီးတော့နားလည်သွားအောင်ရှင်းပြပုံကတော့ဝိတဟာတံပယုတ်တရားနဲ့တူသောတောရင်သားကိုအာယုံနဲ့တူသောမင်းဤနန်းတော်သို့ခေါ်ဆောင်ညွန်ပြပေးတတ်တဲ့တောရင်သားဤဆွေမျိုးသို့မဟုတ်မင်းကျွမ်းဝင်သောတောရင်သားမိတ်ဆွေနဲ့တူတယ်တနည်းအားဖြင့်ရှေးဦးစွာထိုးအပ်တဲ့ခေါင်းလောင်းတန်နဲ့၎င်းကောင်းကင်သို့ပြန်တက်လို့သောငှက်ဤအတောင်ခတ်ခြင်းနှင့်၎င်းကန္နာယုံကိုနှစ်သက်တဲ့ပရုံဤပရုံမှာကြာတော်သူရှေးရှုကြောက်ခြင်းနှင့်၎င်းတူပါれဝိစာရကတော့ခေါင်းလောင်းထိုးပြီးတဲ့နောက်မှာညည်းတံနဲ့တူတယ်ကောင်းကင်ပြန်တက်ပြီးသောငှက်ဤအတောင်ဖြန့်ကလေဟုန်စီးနေခြင်းနဲ့တူတယ်ကြာတော်သူရောက်ပြီးသောပရုံဤကြာတော်ပေါ်မှာစုံစမ်းသောအခြင်းရဝဲနေခြင်းနဲ့တူတယ်လို့ဒီကာကဖွင့်ပြတယ်ဝိတက်ရဲ့အစွမ်းအားဖြင့်စိတ်ကအာယုံတို့တက်ရောက်တဲ့အခါဝိတက်မရှိသောအဝိတက်ကစိတ်တို့သည်ဘယ်လိုမျိုးအာယုံတို့တက်ရောက်တာလဲလို့ရှင်းပြတဲ့နေရာမှာတော့ဝိတက်မရှိသောအဝိတက်ကစိတ်တွေဟာဝိတက်၏အစွမ်းဖြင့်ပင်အာယုံတို့တက်ရောက်တယ်ဝိတက်နှင့်တကွာဖြစ်သောတာဝိတက်ကစိတ်ဤတန်တန်၌အဖန်ဖန်အထက်ထက်ဝိတက်နှင့်အတူတကွာဖြစ်ခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ဝိတက်နှင့်ကင်းတော်လည်းပဲအဝိတက်ကစိတ်သည်အာယုံသို့တက်ရောက်နိုင်တယ်လို့အဓိပ္ပာယ်ရတာတနည်းအားဖြင့်အဝိတက်ကစိတ်တို့မှာတွေးမြင်စဝဉ္ဇဉ်တဆယ်ဆိုတဲ့အာယုံသီးစိတ်တွေအဲ့ဒီအာယုံသီးစိတ်တွေဟာဝိထုအာယုံထိခိုက်ခြင်း၏အစွမ်းဖြင့်အာယုံသို့တက်ရောက်တယ်ဒုတိယဆံစသည်တို့ကတော့ဝိတက်မပါတော့ဘူးအဲ့ဒီဝိတက်မပါတော့တဲ့အဝိတက်ကစိတ်တွေကအောက်အောက်၌ဖြစ်သောဘာဝနာ၏အစွမ်းဖြင့်အာယုံတို့တက်ရောက်တယ်အဲ့တော့မိဇ္ဇိမအဋ္ဌကထာမှာဆိုထားတာကဒွေးပင်စဝိညာဉ်ဟာမနတိကာရကိုအဖို့ရ၍အာယုံတို့တက်ရောက်တယ်ဒုတိယဆံစသည်တို့ကတော့မနတိကာရဝီရိယတတိအဖို့ကိုရပြီးတော့အာယုံတို့တက်ရောက်တယ်လို့ဆိုတယ်ဘာဝနာ၏အစွမ်းအရာကိုမဏိမင်းစုကအောက်အောက်ဆံကိုဘာဝနာလို့ဖွင့်ပေမဲ့လို့ကာမဝဆရဘာဝနာဟုသာမှတ်ပါလို့ဆိုထားပါတယ်ဒီနေရာမှာဝိတက်နဲ့ဝိစာရထူးခြားပုံကတော့စိတ်၏ရှေးဥစွာအာယုံကြောက်ရောက်ခြင်းဟာဝိတက်မြည်တယ်အဖန်တလဲလဲအာယုံကိုသုံးသက်ခြင်းဟာဝိစာရမြည်တယ်လို့အဲ့ဒီလိုထူးခြားတယ်တနည်းအားဖြင့်ဝိတဟာတုံလုံခြင်းသဘောရှိတယ်ဝိဇာရကငြိမ်သက်သောဖြစ်ခြင်းရှိတယ်အဲ့ဒီလိုထူကြတယ်နောက်ပီတိဒုက္ခဧကကတာတို့ရဲ့အဓိပ္ပာယ်တွေကတော့ပိနယတိကာယစိတ်တံတပ်ပေတိဝုတေတိတိဝါပီတိလို့ဝိဇ္ဇဝဆနတပြုပြီးတော့နာမကာယရူပကာယနဲ့တံပယုတ်ဖြစ်သောစိတ်ကိုရောင်ရဲစေတတ်ပြည့်စေတတ်ပွားစေတတ်သောကြောင့်ပီတိမြည်တယ်ဒီပီတိဟာအာယုံကိုနှစ်သက်မြင်လို့ခြင်းတံပိယယနလက္ခဏာရှိတယ်။တံပိယယနလက္ခဏာဆိုတာကအာယုံတို့တင့်လျော်လျောက်ပတ်သောအားဖြင့်ယူခြင်းလက္ခဏာလို့ဆိုလိုတယ်။တံပယုတ်တာဓမ္မေဒုက္ခယတေတိဒုက္ခံလို့ဝိဇ္ဇဝဆနတပြုပြီးတံပယုတ်တရားတို့ကိုချမ်းသာစေတတ်တဲ့အတွက်ကြောင့်ဒုက္ခမြည်တယ်။ဒီဒုက္ခကကောင်းသောဘောဇဉ်အရာတာကိုခံစားတတ်သောမင်းကဲ့သို့ဣဋ္ဌာယုံကိုခံစားခြင်းဣဋ္ဌာနုဘဝနာလက္ခဏာရှိတယ်။နောက်ဧကကတာနဲ့ပတ်သက်လို့ကတော့ဧတံအာရမဏံအကံဣမတာတိဧကကံဆိုပြီးစိတ်တံစိတ်ကိုရတယ်။ဧကကတာဘာဝဧကကတာဆိုပြီးတော့တမာတိကိုရတယ်။အဲ့ဒီလိုဝိจโญဝဆနထာပြုပြီးတော့ဧကကကာဆိုတဲ့အမည်နဲ့ဒီစိတ်ကတခုသောအာယုံရှိသောစိတ်လို့တိသောဉာဏ်ဖြစ်ခြင်း၏အကြောင်းဖြစ်တဲ့အတွက်ကြောင့်ဧကကတာမြည်တာဒီဧကကကာဟာအထူးထူးသောအာယုံ၌မပြတ်မလွင်ခြင်းဥဒ္ဒေစာ၏စံကျင်ဘက်အဝိခေပလက္ခဏာရှိတယ်လို့ဖွင့်ပြထားတယ်ဒါတော့ပီတိနဲ့ပတ်သက်ပြီးသိစရာကတော့ပီတိ၅မျိုးရှိတယ်ပီတိ၅မျိုးဟာခௌရိကာပီတိစတိမွေးဉ္ဉ္ထယုံနှစ်သက်တာခဏိကာပီတိလျက်စစ်ပြတ်တကယ်သူခဏခဏနဲ့တတ်တာအောက်ကန္တိကပီတိကတော့သမုဒ္ဒရာလှိုင်းခတ်တကယ်သူကိုယ်တို့တက်၍နဲ့တတ်တာဥပ္ပေကပီတိကတော့
ကိုကိုကောင်းငင်တို့မြောက်တက်စေလောက်အောင်နှစ်သက်တာမြောက်တက်စေလောက်အောင်ဆိုတဲ့သဘောပါပါတယ်ပရဏာပိဋိကတော့စီထိတဲ့ဝါကွမ်းကဲ့သို့ကိုအလုံးစိတ်ပြီးတော့နှစ်သက်တာဆိုပြီးတော့ပိဋိ၅မျိုးရှိတယ်လို့အထာထာလီနေမှာဆိုတယ်နောက်တခါတမာတိဒီပင်အဝိကေပဖြစ်ပြီးတော့မပြန့်လွင့်ဘူးအပြန့်လွင့်တဲ့အဝိကေပဖြစ်၍တမာတိဟုဆိုအပ်သောအဝိကေပသည်အဝိကေပလက္ခဏာရှိတယ်လို့ဆိုလိုက်တော့မိမိသည်ပင်မိမိ၏လက္ခဏာအဘယ်သို့ဖြစ်နိုင်ပါမလဲလို့သောဒနာတော့တိအတောတတ္တထမတိအတောတတ္တထ၏အဖြစ်ဖြင့်လက္ခဏာလက္ခိတ္တပဖြစ်တဲ့အတွက်မိမိသည်ပင်မိမိ၏လက္ခဏာဖြစ်နိုင်ပါတယ်ထင်ရှားအောင်ပြောရမယ်ဆိုရင်စိတ်တေကကတာဆိုတဲ့တတ္တထဒီသရာရဲ့အနတ်ကြီးအဖြစ်ဖြင့်မတိအပ်သောတမာတိဟာလက္ခိတ္တပအဝိခေပဟုသောတတ္တထ၏အဖြစ်ဖြင့်သိရသောတမာတိသည်လက္ခဏာဤသို့လက္ခိတ္တပလက္ခဏာဖြစ်တဲ့သောကြောင့်မိမိသည်ပင်မိမိ၏လက္ခဏာဖြစ်နိုင်ပါれပရမတ္ထအဖြစ်မပြားပေမဲ့လို့အဘိဓေယဝိတ္ထုမှာတင်စားပြီးတော့ဝဆနဝဆနိယအဖြစ်ပြားနိုင်သဖြင့်လက္ခဏာလက္ခိတ္တပအဖြစ်ပြတာပါဒါကြောင့်လက္ခဏာလက္ခိတ္တပအဖြစ်မိမိသည်ပင်မိမိလက္ခဏာဖြစ်နိုင်တယ်နောက်ပိဋိနဲ့ဒုက္ခတို့ရဲ့ထူးခြားမှုကိုပြောရမယ်ဆိုရင်အာယုံကိုကြာတိတွေ့မြင်လာတဲ့အခါမှာနှစ်သက်ခြင်းဟာပိဋိမြည်တယ်အဲ့လိုရရှိလာတဲ့အာယုံကိုခံစားခြင်းကဒုက္ခမြည်တယ်အဲ့ဒီလိုထူးတယ်နောက်တစ်ထူးခြားချက်ကတော့ပိဋိကိုသင်္ခါရခန္ဓာလို့သိရမယ်ဒုက္ခကတော့ဝေဒနာခန္ဓာဖြစ်တယ်အဲ့ဒီလိုခန္ဓာအပြင်လည်းထူးခြားတယ်တနည်းအားဖြင့်ပိဋိကမာနတိကဒုက္ခစိတ်ချမ်းသာမှုဒုက္ခကတော့ကာယိကဒုက္ခကိုယ်ချမ်းသာမှုလို့အဲ့ဒီလိုထူးခြားတယ်လို့ဖွင့်ပြထားတယ်ပိဋိနဲ့သောမနတ္တကြတော့ဘယ်လိုထူးတယ်လဲဆိုတော့ပိဋိကကြည်ပြူနှစ်သက်ခြင်းလက္ခဏာရှိတယ်သောမနတကဝမ်းမြောက်ခြင်းလက္ခဏာရှိတယ်အဲ့ဒီလိုမျိုးထူကြတယ်ပထမဇန်မှာပထမဇန်ဟာအဘေဤအစွမ်းဖြင့်ပထမဖြစ်ရတာလေနောက်ပြီးတော့ဇာနာအယအတိတ်ဘယ်ကိုဖွင့်ပြပါအာရမဏုပဏိဇံလက္ခဏုပဏိဇံတို့မှာအဘေဇံဖြစ်တယ်လေလို့သောဒနာထားတော့ပထမဇန်ဟာဒေသနကမဒေသနာအစဉ်အားဖြင့်၎င်းပိုးတေကမဖြစ်သောအစဉ်အဖြစ်၎င်းနှစ်ပါးလုံး၏အစွမ်းဖြင့်သူကပထမဖြစ်တာနောက်တကကတိုင်းစသောအာယုံတို့ကပ်၍ရှုတတ်သောကြောင့်၎င်းစัจကျင်ဘက်နေဝရဏတရားတို့ကိုဖုတ်ကြည်တတ်ပူပန်စေတတ်သောကြောင့်၎င်းဇံမြည်တယ်လို့ဒါကအတိတ်ဘက်ကိုပြတယ်အဲ့ဒီဇံကအာရမဏုပဏိဇံဖြစ်တယ်ရူပအရူပဇံဟုသမျှဟာအာယုံနဲ့ကင်းပြီးမဖြစ်တဲ့အတွက်ကြောင့်အာရမဏုပဏိဇံကြီးလို့မှတ်ရပါမယ်။ဇံဆိုတာကအာယုံတစ်ခုကိုစူးစူးဆိုင်ဆိုင်ရှုနေမှုသဘောပါ။ကောင်းကင်ပြန်လဲဆိုတာကဇံမဟုတ်ဘူး။အဲ့ဒါအဋ္ဌိသဘောမျိုး။တကောအဋ္ဌိဘက်သဘောမျိုး။ဒါကြောင့်ဆိုင်ဆိုင်စူးစူးအထူးအာန်ရှုအာသံဇံဟုခေါ်တတ်တယ်လို့လက်ဒီဆရာတော်မိန့်ထားတယ်လို့ဖွင့်ပြထားတယ်။ဒီဇာနာကိုဝိဇ္ဇဝဆနထတွေပြုလိုက်တဲ့အခါမှာအာရမဏံဇာယတိဥပနိစ္စာယတိတိဇာနံဆိုတော့အာယုံတို့ကပ်၍ရှုတတ်သောကြောင့်ဇံလို့ခေါ်တယ်ပစ္စနိကိဇာပေတိတဟတိတိဇာနံဆိုပြီးဝိဇ္ဇဝဆနထပြုပြီးတော့စัจကျင်ဘက်နိဝရဏတရားတို့ကိုဖုတ်ကြည်တတ်ပူပန်စေတတ်သောကြောင့်ဇံမြည်တယ်လို့အဓိပ္ပာယ်ရတယ်နောက်တစ်ခါကတိုင်းစတဲ့အာယုံကိုကပ်ပြီးတော့ရှုတတ်သောကြောင့်အာရမဏုပနိစ္စာမြည်တယ်သူကအာယုံရှိတယ်ဒီအာယုံကိုကပ်ပြီးရှုတတ်တဲ့အတွက်ကြောင့်အာရမဏုပဏိဇံအာရမဏဥပနိဇာနာလို့ဒီလိုမျိုးပါဠိရှိတယ်သူအရာကတော့တမပတ်ရှိပါရတယ်ပြီးတော့အနိစ္စတာအစရှိသောလက္ခဏာ၃ပါးအပေါင်းကိုကပ်ပြီးတော့ရှုတတ်တဲ့အတွက်ကြောင့်လက္ခဏုပဏိဇံမြည်တယ်တဲ့အရာကတော့ကာမဝဆရဝိပဿနာမတ်ဖို့တရားပါပဲဒါကတော့အာရမဏုပဏိဇံနဲ့လက္ခဏုပဏိဇံတို့ရဲ့ထူးခြားမှုပါပဲ။ကာမဝေစရဝိပဿနာကအနိစ္စအစသည်ဖြင့်ရှုတတ်တဲ့အတွက်ဖို့သည်နိဗ္ဗာန်၏
တထလက္ခဏာကိုရှုတတ်တယ်ဝိပဿနာရှုမှုဟာမတ်ကြမှပြည့်စည်တဲ့အတွက်မတ်ကလည်းရှုရရောက်တယ်မတ်ကတိချရှုမှုကမရှိပါဘူးဇာနေနဲ့ဇန်တို့ရဲ့အထူးကိုဖွင့်ပြတာကတော့ဝိတ္တဝိสารစတဲ့အစိတ်အစိတ်ဟာဇာနေမြည်တယ်အဲ့တော့ဇန်အင်္ဂါဖြစ်တဲ့ဝိတ္တဝိสารပိတ္တဒုက္ခဧကကတာဆိုတဲ့ဒီအင်္ဂါတွေဟာဇန်အင်္ဂါတွေမြည်ပါတယ်ဝိတ္တစတဲ့ဇန်အင်္ဂါ၅ပါးအပေါင်းကိုတော့ဇန်လို့ခေါ်တယ်အဲ့ဒီလိုအစိတ်အပေါင်းမျှပဲထူတာလဲပိန်အကုတ်စသည်ကိုယထာရဲ့အစိတ်ယထာရဲ့အင်္ဂါလို့ခေါ်ပြီးတော့အဲ့ဒီလဲပိန်အကုတ်စသည်ကိုပေါင်းထားတဲ့အပေါင်းကိုတော့ယထာလို့ခေါ်တယ်လို့မျိုးပါပဲတဲ့ဒါကိုကြည့်ပြီးတော့ဇန်တို့ဇန်အင်္ဂါတို့ဆိုတာဟာစေတသိက်ရဲ့အမည်လို့သိရမယ်။ဘာကြောင့်လဲဆိုတော့ဝိတ္တစေတသိက်ပဲဝိสารကလည်းစေတသိက်ပိဋိကလည်းစေတသိက်ဒုက္ခကလည်းစေတသိက်ဧကကတာကလည်းစေတသိက်ဒါကြောင့်မလို့ဇန်ဆိုတဲ့အမည်ဇန်အင်္ဂါဆိုတဲ့အမည်ဟာစေတသိက်အမည်ပါ။ဒီစေတသိက်ဇန်နဲ့ရှင်သောစိတ်ကိုပဲဇန်စိတ်လို့ခေါ်တာလို့မှတ်သားရမယ်။ဝိတ္တစတဲ့ဇန်အင်္ဂါ၅ပါးအပေါင်းကိုသာဇန်လို့ခေါ်နိုင်တာလားဝိတ္တစသောအစိတ်အစိတ်ဇန်အင်္ဂါတပါးတပါးကိုလည်းဇန်လို့မခေါ်နိုင်ဘူးလားဆိုတော့ဝိတ္တစတဲ့ဇန်အင်္ဂါ၅ပါးမှာတပါးပါးဟာအာယုံတို့ရှေ့ရှုတင်ပေးခြင်းစတဲ့မိမိတို့ကိစ္စအသီးသီးကိုကတ်၍ရှုခြင်းကိစ္စရှိတဲ့အတွက်ကြောင့်၎င်းပထမဇာနာပစ္စည်းမှာဝိတ္တစသောတပါးပါးကိုပင်ဇာနာပစ္စည်းအဖြစ်နဲ့ဟောထားတဲ့အတွက်ကြောင့်၎င်းဝိတ္တဝိสารစတဲ့အစိတ်အစိတ်တပါးတပါးကိုလည်းပဲဇန်လို့ခေါ်နိုင်ပါသေးတယ်လို့ဆိုထားပါတယ်။ဘာဝနာရည်အစွမ်းဟာဇန်ရင်ကထူးပြအောင်ပြုတတ်တယ်။ဝိတ္တကဝိရာကဘာဝနာဟာမိမိမှာဝိတ္တနဲ့ရှင်နေတော်လည်းပဲဝိတ္တရှိသောပထမဆန်၌ဝိတ္တကင်းအောင်ပွားများခြင်းရည်အစွမ်းဖြင့်ထိုအမည်ကိုရပါတယ်ဒါကဖတ်တာစတဲ့တပါတော်တန်ဖယုတ်တရားတွေရှိနေတယ်။အဲ့ဒီလိုရှိပါလျက်သားနဲ့ဝိတ္တဝိสารစတဲ့ဒီ၅ပါးကိုပဲဘာကြောင့်ဇန်အင်္ဂါလို့ခေါ်တာလဲတဲ့။ကတိုင်းစတဲ့အာယုံကိုကတ်၍ရှုခြင်းကိစ္စရှိတဲ့အတွက်ကြောင့်လကောင်။ကာမဇန္တာစတဲ့နေဝရဏတရားတို့နဲ့ဖြောင့်ဖြောင့်ဆန့်ကျင်ဘက်ဖြစ်တဲ့အတွက်ကြောင့်လကောင်။တပါတော်ဖတ်တာစတော့တန်ဖယုတ်တရားတို့ကိုဇန်အင်္ဂါလို့မဆိုရဘဲနဲ့ဒီဝိတ္တစတဲ့တရား၅ပါးကိုသာဇန်အင်္ဂါလို့ခေါ်တာပါလို့ရှင်းပြထားတယ်။ဝိတ္တစတဲ့ဇန်အင်္ဂါ၅ပါးတို့ဟာဒီ၅ပါးတို့ကိုပဲကတိုင်းစသောအာယုံတို့ကပ်၍ရှုခြင်းကိစ္စရှိတယ်လို့ဘာကြောင့်ဆိုနိုင်တာလဲ။တခြားတန်ဖယုတ်တရားတို့ကလည်းအာယုံတို့ကပ်၍ရှုခြင်းကိစ္စရှိတာမဟုတ်ဘူးလားလို့သောဒနာတော်ဝိတ္တသည်စိတ်ကိုအာယုံတို့ရှေ့ရှုတင်ပေးခြင်းဝိสารကမပြတ်ဖွဲ့ခြင်းပိဋိကအာယုံဖြင့်ရောင်ရဲခြင်းဒုက္ခကြတော့အာယုံ၌ဘာဝနာ၏အစွမ်းဖြင့်ပွားစေခြင်းအဲ့ဒီဝိတ္တစသည်တို့ရဲ့အဘိနိရောပနအနုပ္ပဗန္ဒနာပိဏနာဥပဗျူဟနာတို့ဖြင့်ချီးမြောက်အပ်တဲ့အတွက်ဧကကတာဟာကောင်းစွာအာယုံ၌ထားခြင်းကိစ္စဖြင့်မိမိတို့အစဉ်လိုက်စေပြီးစိတ်ကိုအာယုံ၌အညီအညွတ်ကောင်းစွာထားခြင်းလို့ဆိုအပ်တဲ့ပထဝီကတိုင်းအစရှိတဲ့အာယုံတို့ကပ်၍ရှုခြင်းကြံခြင်းကိစ္စဟာထိုဝိတ္တစာသောဇာနေ၅ပါးတို့ဤသာလျှင်သူတစ်ပါးတို့နှင့်မဆက်ဆံသောအတိအချာအာဝေနိကဥစ္စာဖြစ်တဲ့အတွက်ကြောင့်မလို့ဝိတ္တစာသောဇာနေ၅ပါးတို့သာလျှင်ကတိုင်းစာသောအာယုံတို့ကပ်၍ရှုခြင်းကိစ္စရှိတယ်လို့ဆိုတာပါတခြားတန်ပြုတ်တရားတွေကိုမဆိုပါဘူးဒီတော့အနုကိဋ္ဌဖြစ်သောဧကကတာရဲ့တမာဒါနကိစ္စခေါင်းဆောင်ခြင်းရှိတဲ့အနုကာကဖြစ်တဲ့ဝိတ္တစသည်တို့၏အဘိနိရောပနအာယုံတို့ရှေ့ရှုတင်ပေးခြင်းအနုပ္ပဗန္ဒနာမပြတ်ဖွဲ့ခြင်းပိဏနာအာယုံဖြင့်ရောင်ရဲခြင်းဥပဗျူဟနာဘာဝနာ၏အစွမ်းဖြင့်ပွားစေခြင်းဒီကိစ္စ၅ပါးလုံးကိုပင်ဥပနိစ္စနာကိစ္စလို့ခေါ်တယ်။ကပ်၍ရှုခြင်းကိစ္စလို့ခေါ်ပါတယ်။တော့ဘယ်ဇာနေကဘယ်နိဝရဏကိုပယ်တယ်လဲ။ဘယ်ဇာနေက
ဘယ်និဝရဏရဲ့စန့်ကျင်ဘက်ဖြစ်တယ်လဲဆိုပြီးတော့သောရဏပြတော့ဝိတ္တဟာဌိနမိတ်တာရဲ့စန့်ကျင်ဘက်ဝိสารဟာဝိစီကိစ္စရဲ့စန့်ကျင်ဘက်ပိဋိကတော့ဗျာပါဒရဲ့စန့်ကျင်ဘက်ဒုက္ခကဥဒ္ဒစ္စကုတ်ကုတ်စာရဲ့စန့်ကျင်ဘက်တမာတိဆိုတဲ့ဧကကတာကကာမစ္ဆန္ဒရဲ့စန့်ကျင်ဘက်ဖြစ်တယ်လို့ရှင်းပြထားတယ်ရှင်းនិဝရဏ၅ပါးထဲမှာအဝိဇ္ဇာនិဝရဏကိုပေမှုအထိုက်အလျောက်ပါသွားပြီးဖြစ်တဲ့အတွက်အဝိဇ္ဇာនិဝရဏအတွက်တိချာပေမှုကိုမဆိုလို့တဲ့တနည်းအားဖြင့်အဝိဇ္ဇာនិဝရဏကမတ်ဖို့ကိုသာပိတ်ဖုံးတတ်တယ်ဇံကိုမပိတ်ဖုံးတတ်တဲ့အတွက်ကြောင့်ဇာနေတို့ပေတဲ့និဝရဏထဲမှာမပါဘူးလို့ဆိုပြထားတယ်ဝိတ္တစတဲ့ဇာနေတို့ဟာဌိနမိတ်တာစတဲ့និဝရဏတို့ဤစန့်ကျင်ဘက်ဖြစ်ရခြင်းအကြောင်းတွေကိုလည်းအသေးသေးရှင်းပြထားပုံကဝိတ္တဟာအသင့်ကြံခြင်း၏အစွမ်းအားဖြင့်ပြန့်နှံ့သောဖြစ်ခြင်းရှိတဲ့အတွက်စိတ်စေတသိက်တို့၏တွန့်တိုထိုင်မှန်ခြင်းသဘောရှိတဲ့ဌိနမိတ်တာတို့ရဲ့စံကျင်ဘက်ဖြစ်ရတာဝိสารကတော့အာယုံကိုအဖန်တလဲလဲသုံးသပ်ခြင်း၏အစွမ်းအားဖြင့်ပညာသဘောရှိတဲ့အတွက်ဒုလောဒုလောတွဲတော်ယုံမှပြီးတော့မဆုံးဖြတ်နိုင်တဲ့ဝိစီကိစ္စရဲ့စံကျင်ဘက်ဖြစ်ရတာပါပိဋိကတော့အာယုံ၌ဝမ်းမြောက်ခြင်းသဘောရှိတဲ့အတွက်ကြမ်းတမ်းခတ်မှားခြင်းသဘောရှိတဲ့ဗျာပါဒဒေါသရဲ့စံကျင်ဘက်ဖြစ်ရတာပါဒုက္ခကတော့စိတ်ဤငြိမ်သက်ချမ်းမြေ့ခြင်းသဘောရှိတဲ့အတွက်စိတ်ဤမငြိမ်မသက်ပြန့်လွင့်ခြင်းနှလုံးပူပန်ခြင်းသဘောရှိတဲ့ဥဒ္ဒစ္စကုတ်ကုတ်စရဲ့စံကျင်ဘက်ဖြစ်ရတာတမာရီကတော့ကာမစ္ဆန္ဒဤအစွမ်းအားဖြင့်အထူးထူးသောအာယုံတို့သည်ဖြားယောင်း၍တခြားခြားလဲနေတဲ့စိတ်ကိုတည်ငြိမ်စွာအာယုန်၌ကောင်းစွာထားတတ်တဲ့အတွက်ကြောင့်ကာမရာဂတို့သည်ပြင်းစွာတတ်ခြင်းတခြားလဲလဲနဲ့နေခြင်းသဘောရှိတဲ့ကာမစ္ဆန္ဒနိဝရဏရဲ့ဖြောင့်ဖြောင့်စံကျင်ဘက်ဖြစ်ရခြင်းဖြစ်ပါတယ်လို့အဲ့ဒီလိုရှင်းပြထားတယ်။နောက်ဥပိ္ပခာကိုဇာနေရဲ့အဖြစ်နဲ့ဘုရားဟောတော်မူပါလျက်နဲ့ဒီမှာအားကြောင့်ဇာနေအဖြစ်နဲ့မရေတွက်တာလေဇာဟင်းကအဖြစ်နဲ့မရေတွက်တာလေဥပိ္ပခာကိုဇာနေရဲ့အဖြစ်ဖြင့်ဘုရားဟောပြီမဲ့လို့ဥပိ္ပခာဟာငြိမ်သက်ခြင်းသဘောရှိတဲ့အတွက်ဒုက္ခ၌အကျုံးဝင်ပြီးဖြစ်တဲ့အတွက်ကြောင့်ဒီမှာဇာနေအဖြစ်နဲ့တိချာမရေတွက်တော့ဘူးတဲ့အခုထောက်တော့အဖြစ်မဟုတ်ကုန်မှာသောမနတထက်ဥပိ္ပခာကအာကြီးကြောင်ထင်ရှားတယ်ကာမဝဆရမှာကြတော့သောမနတကအာကြီးတယ်ဆိုတာကိုလည်းသိရတယ်ရူပဝဇရအာရူပဝဇရစိတ်တို့မှာအသင်္ကာရိကသတင်္ကာရိကအပြာကိုဘာကြောင့်အရှင်အနုရုဒ္ဓဆရာမဆိုတာလဲဒီတော့ရူပဝဇရအာရူပဝဇရစိတ်တွေဟာအသင်္ကာရိကသတင်္ကာရိကအပြာမှလွတ်တဲ့အတွက်ကြောင့်သင်္ခါရအပြာကိုအရှင်အနုရုဒ္ဓဆရာမဆိုဘူးတဲ့မြတ်စွာဘုရားပြန်သင်္ခါရအဖြစ်ဧကန်တိကအဖြစ်မဟောဘူးအနေကန်တိကအဖြစ်ပဲဟောထားတယ်ဒါကြောင့်နောက်တစ်ခါအနေကံတိကဒေသနာဖြစ်သည့်အားလျော်စွာသင်္ခါရအပြာကိုရှင်အနုရုဒ္ဓဆရာအထူးမဝေဖန်တာတနည်းအားဖြင့်ဆိုရင်ရူပဝဇ္ဇဇံအရူပဝဇ္ဇဇံတို့ဟာပုပ္ပါပိသင်္ခါရလို့ဆိုအပ်တဲ့ရှေးအဖို့မှာဖြစ်တဲ့အာထုတ်ခြင်းရဲ့အစွမ်းကြောင့်တာလင်ဖြစ်တဲ့အတွက်ကြောင့်တခါတရံမြအသင်္ခါရိကမဖြစ်တဲ့အတွက်အသင်္ခါရိကလို့အထူးမဆိုဘူးတသင်္ခါရိကဧကံဖြစ်နေတဲ့အတွက်သတ္တင်္ဂါရိကအဖြစ်ယုံမားပွဲမရှိတဲ့အတွက်သတ္တင်္ဂါရိကလို့လည်းအထူးမဆိုခြင်းဖြစ်ပါတယ်လို့ရှင်းပြထားတယ်။ပရမတ္ထဒီပနီဆရာကတော့သင်္ခါရဝေါဟာရဟာအကုသိုလ်တို့နဲ့ဆက်ဆံနေတဲ့အတွက်မဟာကုလောကုတ္တရာပฏิပတ်ဓမ္မတို့နဲ့ဆက်ဆံသောပฏิပဒါဝေါဟာရဖြင့်ဓမ္မသင်္ကနီ၌ဟောထားတဲ့အတွက်ဤမဟာကုလောကုတ္တရာတို့မှာနှစ်ပါးလုံးရတဲ့တယ်လို့အယူရှိတယ်။သို့တော်လည်းပဲသံပယုတ်ဝိပယုတ်အတွက်အသင်္ကာရိကသသင်္ကာရိကအတွက်ပါဠိအထကရာတို့မှာအထူးမဆိုတဲ့အတွက်ကြောင့်မလို့၎င်းတို့အတွက်တီကာကျော်ရှင်းဤအတိုင်းမရေတွက်ချမ်းသာလျင်အကောင်းဆုံးဖြစ်တယ်လို့ဆိုထားတယ်။နောက်ဆရာတွေကတော့တီကာကျော်နောက်နည်းကိုလိုက်ပြီးတော့တယုတ်ခွဲလွယ်စေဖို့လို့ငါသံပယုတ်သသင်္ကာရိကထဲမှာထည့်သွင်းကြတယ်။ရှင်းဘဝကဇံကိုကြိုးကြိုးစားစားအားထုတ်ခဲ့ပူးခြင်းကိုအဓိကာရလို့ခေါ်တယ်။ယခုဘဝဇံမရမီရှိအဖို့ကပထဝီစသည်ဖြင့်ကမ္မထံအားထုတ်စီပြံမှုကိုပုပ္ပါပိသင်္ခါရလို့ခေါ်တယ်လို့လည်းမှတ်ရမယ်။
အဓိကာရနဲ့ကင်းပြီးတော့ပုပ္ပဗီသင်္ခါရတသက်နဲ့ဇံကိုမရနိုင်ဆိုတဲ့တိကာကျော်စကားကိုတော့စဉ်းစားပြီးတော့ယူအပ်ပါတယ်လို့ကြဲကြဲပြတ်ပြတ်ရှင်းပြထားတယ်။နောက်တစ်ခါစတုတ္ကာနီကိုမြတ်စွာဘုရားကဓမ္မသင်္ကနီပါဠိတော်မှာရှင်းဥစွာဟောထားတယ်။ဇံကို၄ပါးပြတဲ့နည်းနဲ့ဟောထားတယ်။ဘာကြောင့်ဒီစတုတ္ကာနီကိုအနုရုဒ္ဓဆရာကမပြလာလဲဆိုတော့စတုတ္ကာနီဟာပင်စကနီမှာအကျုံးဝင်ပြီးဖြစ်တဲ့အတွက်ကြောင့်ဒီစတုတ္ကာနီကိုအနုရုဒ္ဓဆရာမပြခြင်းဖြစ်ပါတယ်။စတုတ္ကာနီဆိုတာကစရုပ်တဇံအထိပဲဒီဇံတွေကို၄ပါးတည်းပဲပြတာပင်စကနီဆိုတာကတော့ဇံ၅ပါးပြတဲ့နီးကိုပြောတာဒီတော့တနည်းနည်းကိုသာဟောရင်ပြီးပါလျက်နဲ့ပါဠိတော်မှာဘာကြောင့်မလို့စတုတ္ကာပင်စကနှစ်နီးဟောတာလဲတဲ့ဒီတော့ပုပ္ပလိဇာတရားကြီးအစွမ်းအားဖြင့်ပုဂ္ဂိုလ်တို့ကြီးပုဂ္ဂိုလ်အသီးကြီးတို့ကြီးအတွင်းဣဇာတရားအစွမ်းအားဖြင့်၎င်းတဲ့ဒေသနာဝိလာသကြီးအစွမ်းအားဖြင့်ဒေသနာတင့်တယ်စေခြင်းအစွမ်းပြန်၎င်းနှစ်နီးဟောထားတာစတုတ္ကနီးကိုပြပေးပါဆိုတော့ဇန်၄ပါးပြနီးရဘလို့လဲဆိုတော့ဝိတဝိစာရပိတိဒုက္ခဧကကတာဒီဟူသောဇန်ရင်က၅ပါးနဲ့တကွာဖြစ်တဲ့ပထမဇန်ကုသိုလ်စိတ်ပြီးလို့ရှင်ဝိတကောဝိစာရကိုပယ်လိုက်ပြီးတော့ပိတိဒုက္ခဧကကတာဒီဟူသောဇန်ရင်က၃ပါးနဲ့တကွာဖြစ်သောဒုတိယဇန်ကုသိုလ်စိတ်ပြီးရင်ပိတိကိုပယ်လိုက်ပြီးတော့ဒုက္ခဧကကတာတိဟူသောဇံင်္ဂါနှစ်ပါးနှင့်တကွာဖြစ်သောတတိယဇံကုသိုလ်စိတ်ပြီးတဲ့အခါဒုက္ခကိုပယ်လိုက်ပြီးဥပိ္ပခာဧကကတာတိဟူသောဇံင်္ဂါနှစ်ပါးနှင့်တကွာဖြစ်သောသရုတ်တဇံကုသိုလ်စိတ်ဆိုပြီးအဲ့ဒီလိုရူပဝဆရကုသိုလ်ကိုဇံ၄ပါးပြနည်းနဲ့ပြတာကိုစတုတ္ကနည်းလို့ခေါ်တယ်ဒီတော့သူကပထမဇံနဲ့ဒုတိယဇံကိုနှစ်ခုပေါင်းလိုက်ပြီးတော့ပထမဇံလို့တစ်မျိုးတည်းဆိုလိုက်တာဓာတ်ထူးသွားတာပါနောက်တကရူပဝဇရဇံစိတ်တို့ဟာအရူပဝဇရစိတ်တွေလိုမျိုးအာယုံဤအစွမ်းအပြင်ဘာကြောင့်မပြတာလဲဆိုတော့ရူပဝဇရဇံစိတ်တို့ဟာအာယုံဤအစွမ်းအပြင်ထူးခြားမှုမရှိဘူးအာယုံကဒီတစ်ခုပဲယူတာဆိုတော့အာယုံတူမျှနေသောကြောင့်အာယုံဤအစွမ်းအပြင်ကွဲပြားမှုမရှိပါဘူးဒီရူပဝဇရဇံ၅ပါးဤသူတို့ပယ်သောဇံရင်ကပဟနင်ကနဲ့သူတို့ရှင်သောဇံရင်ကတံပြောခင်ကတို့ကိုအသေးသေးပေါ်ပြပုံကတော့ပထမဇံကနိဝရဏတွေကိုပယ်တယ်ပြီးတော့ရှင်တာကဝိတ္တအစရှိသောဇံရင်က၅ပါးရှင်တယ်ဒုတိယဇံကကြတော့သူပယ်တဲ့ဇံရင်ကဝိတ္တကိုပယ်တယ်ရှင်တဲ့ဇံရင်ကဝိสารပိဋိဒုက္ခဧကကတာဆိုတဲ့ဇံရင်က၄ပါးတို့ဖြစ်တယ်တတိယဇံကပယ်တဲ့ဇံရင်ကဝိสารရှင်တဲ့ဇံင်္ဂါကပိဋိဒုက္ခဧကကတာဆိုတဲ့ဇံင်္ဂါသရုတ်တဇံပယ်တဲ့ဇံင်္ဂါကပိဋိရှင်တဲ့ဇံင်္ဂါတွေကဒုက္ခဧကကတာဆိုတဲ့ဇံင်္ဂါနှစ်ပါးပင်စမဇံပယ်တဲ့ဇံင်္ဂါကဒုက္ခရှင်တဲ့ဇံင်္ဂါကဥပိ္ပခာဧကကတာဆိုတဲ့ဇံင်္ဂါနှစ်ပါးဆိုပြီးတော့ရူပဝဇရဇံ၅ပါးတို့ရဲ့ပယ်သောဇံင်္ဂါနဲ့ရှင်သောဇံင်္ဂါတို့ကိုဖွင့်ပြထားတယ်ရှင်းပြထားတယ်ဒုက္ခပရိပဒာဒန္တာပညာဆိုတဲ့စကားမှာပရိပဒာဆိုတာကဘာလဲတဲ့အပညာဆိုတာကဘာလဲလို့ရှင်းပြတော့ရှေးဥအစစီးဖြန်းတီကနေစပြီးတော့အကျဉ်းများလောက်ထိုးထိုးဇန်ဤဥပ္ပစာရဇန်သောတိဖြစ်တယ်ဆိုလိုတာကပထမစီးဖြန်းတဲ့အချိန်ကနေပြီးတော့ဥပ္ပစာရဇန်သောရတဲ့အချိန်အထိအဲ့ဒီကာလောက်အတွင်းဖြစ်တဲ့သမာဓိဘာဝနာကိုပရိပဒာလို့ခေါ်တယ်ဒီဥပ္ပစာရဇန်ဆံအစစ်ကရှေနာမှာအနီးမှာရသောတမာတိပေါ့အဲ့ဒီဥပ္ပစာရဇံကနေစပြီးတော့အပနာဇံဇံအစစ်ဖြစ်သည့်အထိအဲ့ဒီလောက်အတွဲမှာဖြစ်တဲ့ပညာကိုအပညာလို့ခေါ်တယ်လို့အဲ့ဒီလိုထူးခြားမှုအထိပ္ပယ်ကိုသိရမယ်ရူပရူပကုသိုလ်နဲ့ရူပရူပကရိယာတို့ဘယ်လိုထူးသလဲတဲ့ရူပဝဆရအရူပဝဆရပေါ့ရူပဝဆရအရူပဝဆရကုသိုလ်တရားရဲ့ရူပဝဆရအရူပဝဆရကရိယာတရားတွေကဘလို့ထူးခြားတာလဲဆိုတော့ရူပဝဆရအရူပဝဆရကုသိုလ်ဟာပုထုဇဉ်တိခါတို့အားဘာဝနာပုံညာရည်အစွမ်းအပြည့်ဖြစ်တယ်။ရူပဝဆရအရူပဝဆရကရိယာကတော့ယဟန္တာပုဂ္ဂိုလ်တို့အားဘာဝနာကာရရည်အစွမ်းအပြည့်ဖြစ်တယ်လို့အဲ့ဒီလိုထူးခြားကြောင်းရှင်းပြထားတယ်။ရူပဝဆရဝိပတ်ကိုဘာကြောင့်ကုသိုလ်ဇံနဲ့တူစွာဝေဖန်တာပါလဲတဲ့။ကာမဝဆရကုသိုလ်ရဲ့ဝိပတ်ကဲ့သို့က
ုသူနဲ့မတူပဲဝေဖန်တဲ့တာမဟုတ်ဘူးလားဆိုတော့ဥပဇာရဇာမထူသောဥပဝဇရကုသိုလ်ဇံသည်ဖြစ်စေအပ်သောဝိပဿိဟာဆင်ရိပ်သည်ဆင်နှင့်တူတကဲ့သို့ဆင်စေအားဖြင့်ထိုထိုကုသိုလ်ဇံနှင့်သာတူတဲ့အတွက်ကြောင့်ဥပဝဇရဝိပတ်ကိုကုသိုလ်ဇံနှင့်တူစွာသာလဲဝေဖန်တယ်။ကာမဝဇရဝိပတ်ကဲ့သို့ကုသိုလ်နှင့်မတူဘဲမဝေဖန်သင့်ဘူးလို့ရှင်းပြတယ်။နောက်ဥပဝဇရဇံအရူပဝဇရဇံလောကုတ္တရာဇံရှိသလိုပဲကာမဝဇရဇံရှိသလားမရှိဘူးလားဆိုတော့ရှိတယ်ဒီကာမဝဇ္ဇာဆံကတော့နေဝရဏရဲ့ဝိတ္တကေဝိสารအဲ့ဒီစသည်တွေကိုငိမ့်စေတဲ့နေရာမှာတည်ကြည်စွာဖြစ်တဲ့ဥပဇာရဆံပဲဖြစ်ပါတယ်တဲ့အဲ့တော့နေဝရဏကိုပယ်လိုက်ပြီးတော့ငိမ့်သွားရင်ဒါဥပဇာရဆံပဲဝိတ္တကိုပယ်လိုက်တယ်ဝိสารကိုပယ်လိုက်တယ်စသည်ဖြင့်အဲ့ဒီလိုပယ်လိုက်တဲ့အချိန်မှာငိမ့်သွားပြီးတော့တည်ကြည်စွာဖြစ်နေတဲ့တမာရိယာဥပဇာရဆံပါပဲတဲ့ရူပဝဇ္ဇာစိတ်ဟာရူပဘုံ၌ဖြစ်ခြင်းတူသောကြောင့်တဘာတည်းပဲဖြစ်တင်ပါလေ။ဘာကြောင့်၅ပါးပြရတာလဲဆိုတော့တဘာတည်းဖြစ်တင်ပေမဲ့လို့ပထမဆန်းစသောဇံအပြာအင်္ဂါ၅ပါးစသည်နဲ့ရှင်သောတံပယောကအပြာအပြင်၅ပါးပြသွားတာပါ။ဒီလိုနဲ့ကုသိုလ်ဝိပက္ခရိယာဇတ်အပြင်အသေးသေးရေတွက်ရင်ရူပဝဇ္ဇာစိတ်၅ပါးဖြစ်သွားတယ်လို့သိရတယ်။ဒါကြောင့်ဒီစိတ်တွေနဲ့ပတ်သက်တဲ့နေရာမှာသမထအာထုရွေတော်၎င်းဝိပဿနာအာထုရွေတော်၎င်းဒီသမာဓိတွေရနေတဲ့အချိန်မှာဒီရူပဝဆရာကုသိုလ်ဇံစိတ်တွေဖြစ်တယ်ဆိုတာအဲ့ဒီကုသိုလ်ဇံစိတ်တွေနဲ့ပတ်သက်ပြီးသမာဓိတွေနဲ့ပတ်သက်ပြီးနားလည်သွားစေနိုင်တဲ့အတွက်ကြောင့်မလို့ဒီအဘိဓမ္မာဒေသနာကိုနားကြားရတဲ့အတွက်ကြောင့်ဉာဏ်ထူးဉာဏ်မြတ်တွေကိုရစေတယ်ဉာဏ်ကိုအတိပွင့်လင်းသွားစေတယ်ဒါကြောင့်မလို့ဒီလိုထူးမြတ်တဲ့အဘိဓမ္မာဒေသနာကိုနာကြားရတဲ့အတွက်ကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်မြင့်မြတ်သောနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်နိုင်ကြပါစေ။